င်ချင်းမှာတော့ဒီကျမတို့အရင်လိုပါပဲအရင်လိုချန်နံပါတ်1ထဲမှာအမေဒီနေ့ကတော့အမေပါဝင်ဟိုဦးဝင်းမြင့်ရဲ့ဒေါက်တာမျိုးအောင်ရဲ့၃ယောက်စလုံးနဲ့ကျမတို့ရှင်နေ၄ယောက်နဲ့တွေ့ဆုံရပါတယ်ရှင်တွေ့ဆုံပြီးတော့မှဒီငန်းငါခွေနဲ့ပတ်သက်တဲ့အမှုနဲ့ပတ်သက်ပြီးတော့မှကျမတို့ဆွေးနွေးရပါတယ်အကုန်လုံးတိုင်ပင်ရပါတယ်တိုင်ပင်ပြီးတော့တရခွင်ကတော့ထုံးစံတိုင်း၁၀နိုင်၁၀နိုင်ခွဲလောက်စဖြစ်ပါတယ်ရှင်တရခွင်ဒီနေ့ယုံကြည်မှာမနေ့ဒီဟောပေါ့နော်ငါးရငါခခွေကိုအရင်ဆုံးစစ်ပါတယ်ရှင်အဲ့ဒါနဲ့ပတ်သက်ပြီးတော့စစ်တဲ့ခါမှာစီရလိုဦးစိုးစိုးရွှေကိုကျွန်မတို့စစ်ပါတယ်ဦးစိုးစိုးရွှေကိုစစ်ပြီးတော့အဲဒီဟောပေါ့ဟုတ်ကဲ့ဦးစိုးစိုးရွှေကိုစစ်ပါတယ်စစ်ပြီးရဲ့ခါမှာအမေကအင်းကျွန်မတို့12နာရီကျော်တနေ့လောက်မှာပေါ့နော်အဲ့တရခွင်ခဏနားပါတယ်နားပြီးတော့မှ lunch စားတယ်စားပြီးတော့ဒီဟိုကနေပတ်သက်ပြီးတော့မှတရလိုအမေတော်ဆန်းစီစူဂျီကိုဆွဲဆိုထားတယ်တဘာဝဘေးကနေဆိုင်ရာစီမံခန့်ခွဲမှုဥရေပုံမှန်25နဲ့ဆွဲဆိုထားတယ်ရဇွေကြည့်မှုမှ87မြင်းဆောင်2021နဲ့ပတ်သက်ပြီးတော့တရလိုဦးထွန်းမြောင်ခအုံညီကိုကျမတို့စစ်ပါတယ်ရှင်ဒီနေ့ယုံချင်းကတော့သူဟိုပါနော်တရလိုစစ်တာတော့ chief ပဲစစ်ပြီးပါတယ်ရှင်အဓိကစစ်မိခြင်းပဲပြီးပါတယ်ရှင်ဟိုကျမတို့ပြန်လှန်စစ်မိတဲ့အပိုင်းကတော့နောက်ယုံချင်းမှာပဲရွှေ့ဆိုင်လိုက်ပါတယ်ရှင်။တော်တော်ဦးဝင်းမြင့်နဲ့ဒေါက်တာမြင့်အောင်လည်းကြာတော့တရလူလေးပြည်တယ်။တရလူကဦးဝင်းမြင့်ပါ၃ဦးကတရလူ၃ဦးတည်းပဲ။ဦးစိုးစိုးရွှေကဦးစိုးစိုးရွှေပဲဖြစ်ပါတယ်ရှင်ဟုတ်။သူကဟိုကပေါ့နော်ဒီဦးစားအတွက်ကိုဦးဝင်းမြင့်အတွက်ကောဦးမြင့်ဒေါက်တာမြင့်အောင်အတွက်ကောဦးစိုးစိုးရွှေ sorry ဒေါက်တာအမေအတွက်ကော၃ယောက်စလုံးကတရလူ၃ဦးတည်းပဲဦးစိုးစိုးရွှေဖြစ်ပါတယ်ရှင်။ဒီမူလာမှာဟောဘူးရှင်သူကဒက္ခိဏခရိုင်လူအုပ်ချုပ်ရေးမှုဒက္ခိဏခရိုင်ထွေအုပ်ချုပ်ရေးမှုပါရှင်ဆီမှာဥထုမြအောင်ကြတော့ဥထုမြအောင်ကတော့သူကတော့ဒီအပြင်လူပါရှင်ဒီဘယ်ဌာနဆိုင်ရာဝန်ထမ်းလည်းမဟုတ်ပါဘူးရှင်ဦးညင်ကြီးကဟုတ်တယ်ဟုတ်တယ်ဥထုမြအောင်ခဦးညင်ကြီးလို့ခေါ်ပါတယ်သူကဟုတ်ကဲ့အဲ့တရလိုစစ်တဲ့ရောင်ပါလေသူကငါးငါးခါနဲ့ဘယ်ချက်တွေနဲ့ညည်ရဆိုပြီးတော့ပါရှိတယ်မသိအဲ့ဒါမသိလို့ဟုတ်ဒီအမှုနဲ့ပတ်သက်တဲ့အသေးစိတ်အချက်လက်တွေကြတော့လေကျမတို့ကဟိုထုတ်ပြောရတာကြတော့အဆင်မပြေဘူးရှင်ဟုတ်ကဲ့ဟိုဟိုဟာပေါ့နော်ဒေါက်ဆန်းကြီးနဲ့စကားပြောခဲ့ရတယ်ဆိုတော့သူ့ရဲ့အချက်ပုံတန်လေးနဲ့အချင်းနေဘူးဟုတ်ကဲ့ပုံတန်လေးကတော့အမေကဒီနေ့အချင်းနေရလဲအရင်လိုပါပဲအမေကတအား strong ဖြစ်ပါတယ်ဒီတရခွင်မှာလဲအမေဒီနေ့ညနေပိုင်းဆိုရင်12နာရီတနင်္လာကနေစပြီးတရခွင်ပြန်စတာဟိုမှာ3နိုင်ခွဲလောက်3နိုင်ကြော်ကြော်လောက်အထိဟိုဒီတရခွင်ကမပြီးဘူးပေါ့เนาะကျွန်တော်တို့စစ်တာမပြီးရဲ့ဟာဟိုစပါဘောသူကတော့စိတ်ပါဝင်စားစွာနဲ့ပဲအဲအမှုနားထောင်နေသူပြောချင်တဲ့အမှုဟာ၄ဆိုလို့ရှိရင်ကျွန်တော်တို့ရှင်းနေတယ်ကိုပြန်ပြီးဆွေးနွေးတယ်အဲ့လိုမျိုးဟိုဟာဖြစ်ပါတယ်ရှင်အမေဝတ်ထားတာလေးကတော့ဒီနေ့ဟိုမင်းနဲ့ရောင်ဟိုဟာဝမ်းဆက်လေးပေါ့เนาะကချင်မင်းနဲ့ရောင်ရင်ဘုံလက်ရှိဝမ်းဆက်လေးဝတ်ထားတာပါရှင်တော့ကြိုက်တာတော့တက်တာ။တော့ကြိုက်တာတော့နည်းနည်းတက်တာပါလေရှင်။ဒီနေ့လည်းအစားကတော့ဒီနေ့ဟိုပြီးတော့ပြီးလိုက်ရပါလေရှင်။ကျွန်မဒီနေ့ကလည်းတရလူတွေပဲစစ်တာ။တရလူကြီးပဲစစ်တာပါရှင်။မနေ့တုန်းကလည်းတရလူတွေကြီးပဲကိုစစ်ရတာပါ။ဒီနေ့လည်းတရလူစစ်ပါတယ်။တရလူတွေပဲစစ်ရတာပါရှင်။တရလူပြားတွေရောပါလား။ဒီနေ့ပြားတက်တယ်။ဒီနေ့မှာတရလူပြားတက်တယ်တယောက်မှမစစ်ရသေးပါဘူးရှင်။ဟုတ်ကဲ့။တရခွင်အတွင်းမှာပေါ့ဒီသမရာတို့တိုင်ငံတို့ဒီတော်တော်မျိုးအောင်နေပါတယ်နဲ့ပြောရတာရှိတယ်ပဲပြောပါတယ်ရှင်ပြောပါတယ်ဆိုတာအမှုနဲ့ပတ်သက်တဲ့ကိစ္စတွေကဒါသူတို့ရဲ့ rights ပေါ့နော် rights ဆိုတဲ့အခါကျတော့ကျမတို့ကိုသူတို့ဒီအမှုမှာတစ်ဖက်ကတင်ပြနေတဲ့အကြောင်းအရာတွေကိုသူတို့ကဒါဟိုစပေါ့နော်သူတို့စိတ်ထဲမှာဒါဘယ်လိုဖြစ်စေချင်တယ်ဆိုလို့ရှင်ကျမတို့ရှင်းနေလို့ဟိုမူရပြတော့ကျမတို့ကသူတို့နဲ့ကပ်ပြီးတော့ပြောပါတယ်သူတို့အချင်းချင်းလည်းဘယ်အမှုကဘယ်လိုဆိုတာလဲဟိုအပြစ်မှာလည်းဆွေးနွေးခွင့်ရပြီးတော့မှဒီတရခွင်ထဲမှာလည်းနည်းနည်းဟိုပေါ့နော်ပြောလို့ရပါတယ်ရှင်ဟိုပရမယုံကြည်လို့ပါလေကျွန်တော်ဒီဟိုအမတ်ဟိုဟာပြောရတာရှိတယ်3ယောက်တွေ့ဆုံပြီးစကားပြောဟုတ်ကဲ့အဲ့ဒါကဒီ3ယောက်တွေ့ဆုံမှုဆိုတာကြာတော့ဒီနေ့မှာတွေ့ပြပါလေ3ယောက်စလုံးကိုရဲ့အဲဒီသူဒီနေ့အမှုပေါ့နော်9ရက်5ခါဝင်နေပတ်သက်တဲ့အမှုနဲ့ကကျမတို့ကဆစ်ရမှာဆိုတဲ့ခါကြာတော့သူတို့3ယောက်စလုံးနဲ့ကျမတို့နဲ့တပြိုင်နဲ့တည်းတွေ့ရတာပါရှင်ဟုတ်ဒီတန်တွေ့ဆုံမှုညာလို့မဟုတ်ဘူးနော်ဆက်ဒီအပြင်တရားခွင်မစခင်တွေ့ရတာပါတို့သုံးဦးစလုံးနဲ့ရှင်းနေနေတည်တန်းတွေ့ရတယ်လို့ပဲပြောလို့ရပါတယ်ရှင်ဒီအခန်းထဲမှာကျမတို့ကြီးပဲတွေ့ဆုံပြီးတော့มาပြောကြရတာပါရှင်တည်တန်းတွေ့ဆုံတဲ့ခါမှာဘာတွေများမှာကြားတာရှိလဲရှင်အဲ့လိုရတော့ဟိုဟာမရှိပါဘူးရှင်ဟ
ဆောင်းပါလေးတစ်ခုပါဒီကျွန်တော်တို့ကလေဒီဟိုသူဒီဘက်ကတပ်ဘက်ကထုတ်ပြန်ထားတဲ့ပုံတွေပဲကျွန်တော်တို့အတိုင်းငံတို့ပုံတွေပဲကြည့်ရအောင်လေတရားရုံးရဲ့အနေထားပေါ့နော်ဒီတရားရုံးရဲ့ပြင်ဆင်မှုနောက်တရားရုံးမှာဟိုတရားစုကြီးကဘာထိုင်တယ်ပေါ့နော်ဒီအတိုင်းငံပါဝင်ဒီကောင်းဆောင်တွေကိုစစ်စစ်တဲ့တရားခွင့်ရဲ့ဟိုအနေထားကိုဆက်ပြောပြီးတော့ဟုတ်တစ်ခွင့်ရဲ့အနေထားကတော့ဒီတာမန်ဥစ္စာပေါ့နော်ခါတိုင်းလိုပဲတရားခွင့်ပုံစံအတိုင်းပဲစီစဉ်ထားတာပါရှင်ဒီလိုဒီအမှုတွေထိုင်မဲ့နေရာရဲ့တရားသူကြီးရဲ့ဟိုကထိုင်မဲ့နေရာရဲ့နောက်ဒီဟိုဆက်ရေးဟိုပါတော့ဆက်ရေးတွေရဲ့ဒီဟိုကရိုက်တဲ့နေရာပေါ့နော်အဲ့ဒီဟိုသူတို့ဆိုတာပါစာရိုက်တဲ့နေရာနောက်ပြီးတော့ဒီဘက်နှစ်ဖက်ပေါ့နော်ဟိုဘက်ဒီဘက်မှာကြာတော့ကျမတို့ညာဘက်ချမ်းမှာကြာတော့ကျမတို့ဟိုဆိုတာပါရှင်းနေတယ်ပဲပဲချမ်းမှာကြာတော့ဥပဒေရရှိတယ်နောက်ဟိုစာတရားသူကြီးကတော့တစ်ခွင့်ပေါ်မှာတော့တရားသူကြီးနေရာပေါ့နော်ရတူကြီးနေရအဲ့မှာအလယ်ဟိုစအလယ်မှာကြတော့ဆေးရည်လေးနှစ်ယောက်ရှိပါတယ်ရှင်ဒီဟိုစမှာကတော့ဒီသူဝက်ချန်လုံးခေါ်တဲ့နေရာမှာကတော့သူဒီနေရာတော့တရက်လိုတယောက်စီရလာပါတယ်ရှင်လာပြီးတော့စစ်ဆေးခံပါတယ်ရှင်ဟုတ်ဒီမှာတရားသူကြီးကတော့ဘယ်တူပါလဲတရားသူကြီးကတူရဲပါဟိုစပူတီမြို့နယ်တရားသူကြီးဦးမောင်လွယ်ပါရှင်ဦးမောင်လွယ်ဟုတ်ဒီနေ့အနည်းရဲ့အနေထားပေါ့နော်ပြီးခဲ့တဲ့ယုံကြည်နေနဲ့ဒီယုံကြည်ရဲ့ဒီတရားခွင့်လာတဲ့အနေထားဟောဒီဘယ်လိုရှင်နေမျိုးရှိတယ်ပုံမှန်ပါပဲအရင်နေ့တိုင်းတွေ့တဲ့ဟိုအရင်တုန်းကတွေ့ခဲ့တဲ့ပုံစံတိုင်းပါပဲအမေကတော့အမေဟိုကြမ်းမာနေတယ်ဆိုတဲ့ပုံစံနဲ့လန်းလန်းဆိုဒါတော့မနေ့တုန်းကအမေပြောတဲ့အပြောအယအမေပြောလို့တာသွားကြိုက်တယ်လို့သိရတာဒီတိုင်းကျမတို့အမြင်နဲ့ကြည့်အမေရင်ကြမ်းမာမာလန်းလန်းဆန်းဆန်းပဲလို့မြင်ရပါတယ်ရှင်အမေကတော့ခဏရင်ရှိပါရှင်အဓိကတော့ဒီနေ့တရားစုံအတင်းရပါဘောနော်နေရာဝစတာဟုတ်ပါတယ်တရားလိုနေရာကိုစစ်တာပါရှင်ဒီ905ခါကိုအတွက်တရားလိုဥဆုဆုရှိနေဟိုတဘောဘေးရနေရအတွက်တရားလိုဥထွမြောင်ခါဥညင်ကြီးကိုစစ်တာပါရှင်ဟုတ်ကဲ့ဆောပါလေးတခုပါဟိုဒီရုံးချိန်မျိုးပါဗောနော်ဒီရုံးရှိမှာစစ်စည်းတဲ့အချိန်မှာလေဒီတရားလိုလူစစ်စည်းတဲ့အချိန်မှာဒီတရားလိုလေးထွက်ဆိုမှုတွေနေတာဗောနော်တရားလိုရဲ့ထွက်ဆိုမှုစကားတွေကြောင့်ဟိုထွက်လာတဲ့အချိန်မှာဒီတိုင်မင်ငံရဲ့ဟိုနေတာဗောနော်မျက်နှာမူရာအစဗောနော်ဒီအနေထားရောဘယ်လိုပုံစံမျိုးရှိလဲမှာချို့အရာတွေဆိုလို့ရှင်အံ့ဩတဲ့အနေထားမျိုးပြလာတယ်အဲ့ဘလို့သူရအမှုရအောင်ဘယ်လိုရှင်ကြည့်တယ်ဆက်ပါပုံမှန်ပါပဲရှင်ဒီအမေရဲ့အနေထားကတော့တချို့တလေတွေမှာတော့အမေပြုံးတာရှိပါတယ်ရှင်ဒါပေမဲ့သူကတာမန်ကတော့ပြုံးဒီတိုင်းတာမန်နေထားပါပဲရှင်ဒါတိုင်းကတော့ရှင်ဒီနေ့စစ်တဲ့နှမှုနဲ့ပတ်သက်ပြီးနောက်ရုံးချင်းမှကြတော့ဘယ်လိုဆက်ပြီးစစ်ဖို့ရှင်ဒီဆက်လက်ပြီးတော့အဲ့ဒီဟိုပါပဲကျမတို့ဒီမနေ့ပိုင်းမှာကလည်းတရားလိုဦးစိုးစိုးရှိကိုဟိုအဓိကဆက်မိချင်းပေါ့နော်အဲ့ဒါကိုပဲနောက်ရုံးချင်းကြတော့ဟိုကျမတို့ပြန်လာစစ်မိချင်းပြန်ကျမတို့ဘက်ကစစ်မိရမှာပါရှင်ဒီဟိုဟာကိုလည်းဥထုမြောင်ကိုလည်းကျမတို့ဘက်ကပြန်လာစစ်မိရမှာပါရှင်တင်းရောင်းနေငါးနှစ်ပြုံးလာတယ်ဒါမဲ့တင်းရောင်းမဟုတ်ဒီနေ့ယုံချင်းနှစ်ခုအမှုနှစ်မှုစလုံးကအင်္ဂါနေ့အတွက်ကိုဖြစ်ပါတယ်နောက်ယုံချင်းနေ့မှာတော့ဒီမနေ့တုန်းကဖြစ်တဲ့လေးမှုကတော့မနေ့တုန်းကစစ်ခဲ့တဲ့လေးမှုကတော့အကောင်လုံးကလိုပြတဲ့တည်တည်စစ်တော့မှာဒီနေ့စစ်တဲ့နှစ်မှုကတော့ဟိုကျမတို့ဘက်ကနေပြီးတော့မှပြန်လည်မိခွန်းနေမိရမှာပါရှင်ဟိုအင်္ဂါနေ့ဒီနေ့ကဒီနေ့တွေအင်္ဂါနေ့ကိုအမြဲတမ်းချိန်ပါတယ်အမှုကအဲဒီမနေ့တော့ကစတဲ့အမှုတွေအကုန်လုံးကတနေ့လာနေ့ကိုပြန်ချိန်တာဆိုရင်အဲ့ဒီအမှုတွေအကုန်လုံးတော့ကတော့လူပြတ်တက်တွေအကုန်လုံးဆက်ရတော့မှာပါဆရာဒီနေ့တရားခွင်နဲ့ပတ်သက်ပြီးတော့ထူးခြားပါမှာများတော့တိတ်ထူးခြားတာမရှိပါဘူးရှင်ဆရာတခုပါဟိုဥပနေကမှထပ်ဆွဲထားတဲ့အာဘိမှုနဲ့ပတ်သက်ပြီးတော့ဗျာသိလို့ရအောင်အဲ့ဒါနဲ့ကျမတို့ဘာမှထပ်မသိရသေးဘူးရှင်ဆရာတို့ပြောပြထားတဲ့အနေထားတိုင်းလောက်ပဲသိရသေးပါတယ်ရှင်သူတို့ဒီဆွဲဆိုထားပါတယ်ဆိုတဲ့အကြောင်းအရာတော့တရားခွင်ကိုမရောက်သေးတဲ့အတွက်ကြောင့်မို့လို့ကျမတို့မသိရသေးပါဘူးရှင်ဟိုဒီဟာနဲ့ပတ်သက်ပြီးတော့လေဒီဒေါန်ဆန်းစုကြည်တို့ဒီဘော်တော်မျိုးအောင်တို့ကပေါ့ဟိုဘာဒီဟိုတည်တံ့တွေ့တဲ့ခါမှာဘာမှန်းပြောလိုက်တာရှိသေးလဲအဲ့ဒီအမှုတွေနဲ့ပတ်သက်ပြီးမှတော့ဘာဖြစ်လို့လဲဆိုတော့သူတို့တွေကလည်းပြောရအောင်ကလောလောဆယ်ဆယ်မှာသူတို့ဘာမှမလုပ်ထားတဲ့အတွက်ကြောင့်မို့လို့ဟိုဒီတူပြောကြရတော့မရှိသေးပါဘူးရှင်။ဘာလို့လဲဆိုကျမတို့ကလည်းအမှုကိုမကြည့်ရသေးဘူး။အမှုကိုလည်းဟိုပါဝါတင်ထားရတာလည်းမရှိသေးဘူး။အမှုကိုလည်းမကြည့်ရသေးတဲ့အခါမှာသူတို့ဆွဲထုတ်ထားတဲ့အကြောင်းအရာအတိအကျကျမတို့ပြောလို့မရပါဘူးရှင်။ကျမဟောလေဟိုပထမဆုံးဒီဒီလိုပေါ့နော်ဒီတက်မလို့အနာသိမိနောက်ပိုင်းမှာဟိုပထမဆုံးကျမတိုင်မင်ငံကိုစတူရတဲ့ရှင်နေတူပေါ့နော်။အဲ့ဒီအချိန်တုန်းကတွေ့ခဲ့တဲ့အတိုင်မင်ငံရဲ့ဟိုပြောဆိုဆွေးနွေးမှုနဲ့ဒါရှိဒီနေ့ရုံးချင်းမှာသူ့ရဲ့ပြောဆိုဆွေးနွေးမှုကြောင့်မှာကွာခြားမှုရှိတာပေါ့နော်။တိုင်မင်ငံရဲ့စိတ်နေသဘောထားဒါမှမဟုတ်သူ့ရဲ့စကားပြောတဲ့အလံအစားလေ။မကွာခြားပါဘူး။ကွာခြားမှုမရှိပါဘူးရှင်။အမြဲတမ်းအမေကိုတွေးလိုက်ရင်အမေကအမြဲတမ်း strong ဖြစ်တဲ့ confidence ရှိရယ်ဆိုတဲ့ပုံစံကအမြဲတမ်းရှိနေပါတယ်ရှင်။ smart ဖြစ်နေအမြဲတမ်း smart ဖြစ်နေပါတယ်။ဟုတ်ဆက်မရပါဘူး။
အမှုစားစစ်တဲ့အချိန်ရဆိုင်ပေါ့နော်ဒီနည်းနည်းရရှိပါနည်းလုံးအမှုစစ်တဲ့အချိန်ကရမ်းကြတယ်ပေါ့နော်ဟုတ်ကြားတဲ့ခါမှာဒီဟိုဟိုတိုင်မီကန်တို့တုံးရက်အတက်ရွယ်ကြီးနေတယ်အဲ့တော့အဲ့ဒီဟာယူရှိမှာပြဿနာတစ်ခုဖြစ်လာနေတယ်ဘယ်လိုနေတာမျိုးရှိလဲအဲ့ဒီအဲ့ဒီဆီမှာဘောရာလေးတကြီးပါဟုတ်ယေရှိမာရောအမှုအတက်ရွယ်ကြီးရင်းနယ်လူတွေကြာရှည်ပေါ့နော် ဟိုယေရှိမာရောအမှုအသက်ရွယ်ကြီးရင်းနယ်လူတွေကြာရှည်ပေါ့နော်ဒီအမှုနဲ့ပတ်သက်ပြီးကြာရှည်ဆိုရင်ကျတော့ဟိုသူတို့အတွက်ကဟိုစိတ်ပင်ပန်းမှုတွေနဲ့အတူဖြစ်လာစိတ်ပင်ပန်းမှုတွေဖြစ်လာနိုင်ကြတော့ရှိပါတယ်ရှင်ဟိုဒီပြီးတော့လည်းရုံချင်းကအခုကနောက်ပိုင်းဆိုလို့ရှိရင်ဟိုတပတ်ကိုတပတ်ကိုနှစ်ရက်နှစ်ရက်နှုန်းနဲ့သွားမယ်ဆိုတော့ဒါပေမဲ့အမေကတော့အခုလောလောဆယ်ဆယ်
ပတ်သက်ပြီးတွေ့ဆုံဆွေးနွေးရတယ်ဆိုတော့ဒီအရာနဲ့ပတ်သက်ပြီးတော့ဒီတမန်ကတော့ဘာဝင်ပေါ်ဒီတမန်ကြီးတို့ဘယ်လိုမျိုးသူတို့ဒီမှုတွေပေါ်မှာဘယ်လိုမျိုး compliance ရှိတယ်ရုံချမှုရှိတယ်ဘယ်လိုပုံစံမျိုးသူတို့ဒီအရာနဲ့ရှိနေတဲ့အတိုင်းပဲဆွေးနွေးလဲဆိုတော့ဒီရှိပါတယ်ရှင်ဒီအမှုနဲ့ပတ်သက်ပြီးမှသူတို့တွေကတော့ဒီဟိုပေါ့နော်သူတို့ရဲ့အနေအထားကဟို confidence ရှိပါတယ်သူတို့ကသူတို့ဒါနဲ့ပတ်သက်ပြီးတော့မှယုံကြည်မှုရှိကြပါတယ်အကောင်လုံးကတခြားဟိုတော့မရှိပါဘူးရှင်ဟိုပြီးတော့အမှုနဲ့ပတ်သက်ပြီးကြတော့အသေးစိတ်ကြတော့ကျွန်မတို့ကပြောလို့မဖြစ်ဘူးရှင်ဟုတ်ကဲ့ပါရှင်